ပထမဦးဆုံးသတင်းတပုတ်အနေနဲ့ပရိသတ်များကိုတင်ဆက်ပေးခြင်းနဲ့နိုင်ငံတကာအားကစားသတင်းအကြောင်းအရာကတော့ Manchester United အသင်းနဲ့တာချွတ်လှခဲ့တဲ့ Mourinho ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာပါ Manchester United အသင်းရဲ့အနီးပြားဖြစ်တဲ့ Mourinho အနေနဲ့ကတော့အသင်းသစ်နဲ့အကျိုး Premier League ဒီဘောလုံးရာသီအကျိုးအစတင်တာချွတ်ခဲ့တဲ့အခါမှာဆိုရင်တော့တာချွတ်လှခဲ့ပြီးတော့ Community Time Supply ကိုစုခုနိုင်ရဲ့လို့သိရပါတယ်Premier League ပြိုင်ပွဲရဲ့ရာသီကြိုဖလားပြိုင်ပွဲအဖြစ်ဆိုလို့ရှိရင်တော့ Community Time ဖလားပြိုင်ပွဲကိုရှင်ပြိုင်ကစားခဲ့တဲ့အခါမှာတော့ Mourinho ရဲ့ Manchester United အသင်းကပြီးခဲ့တဲ့ရာသီကနှစ်ကြော့စလုံးအနိုင်မရရှိခဲ့တဲ့ Leicester City အသင်းကို2ဂိုးတကိုးဆိုရဲရလနဲ့အနိုင်ရရှိခဲ့ပြီးတော့ Community Time ဆုဖလားကိုစုခုနိုင်ခဲ့တာဖြစ်ပါတယ်မော်ရီညိုအနေနဲ့ကတော့ရာသီကြိုပြင်ဆင်မှုတွေအနေနဲ့နာမည်ကြီးကစားသမားတွေဖြစ်ကြတဲ့အီဗရာဟီမိုဗစ်နဲ့အန်ကီတာရန်အပါအဝင်ကစားသမားသစ်3ယောက်ကိုခေါ်ယူထားပြီးတော့အဆိုပါကစားသမားသစ်3ဦးစလုံးကိုတော့ Leicester City အသင်းနဲ့ပွဲစဉ်မှာအသုံးပြုခဲ့ပါတယ်။ Manchester United အသင်းကတော့ပြင်ဆင်မှုအားကောင်းခဲ့သလိုခေါ်ယူထားတဲ့အီဗရာဟီမိုဗစ်နဲ့အဲရစ်ဘိုင်လီတို့အနေနဲ့လည်းအသင်းမှာအလင်းမြန်ဆုံးအံ့ဝင်ခဲ့ပြီးတော့အီဗရာဟီမိုဗစ်အနေနဲ့ကတော့အခုလက်ရှိမှာ Manchester Unitedတဲ့အသင်းအတွက်ဆိုရင်တွင်ကို2ကိုတွင်ယူပေးခဲ့ပါတယ်။ရာသီကြို Community Time ပြိုင်ပွဲမှာရလဒ်တွေဆိုးရွားလေးရှိတဲ့ Manchester United အသင်းရဲ့နီးပြဖြစ်တဲ့ Mourinho အနေနဲ့ကတော့ Leicester City အသင်းနဲ့ပွဲစဉ်မှာအကောင်းမွန်ဆုံးသောပုံစံတစ်ခုကိုပြသသွားနိုင်ခဲ့ပြီးတော့နီးပြဟောင်းဖြစ်တဲ့ Louis van Gaal ထံမှာနှစ်ကြော့စလုံးကိုအနိုင်မရရှိခဲ့တဲ့ Leicester City အသင်းကိုတော့သူ့လက်ထက်မှာအနိုင်ရရှိအောင်ကစားပြသွားနိုင်ခဲ့ပါတယ်။ဒါကြောင့် Mourinho အနေနဲ့ Manchester United အသင်းနဲ့အတူတာချွတ်လာခဲ့ပြီးတော့ရလဆိုးရွားလေးရှိတဲ့ Community Time ပြိုင်ပွဲမှာ Manchester United အသင်းကိုအောင်မြင်မှုရရှိအောင်ဆုခုပေးနိုင်ခဲ့ပါတယ်ဒါမဲ့လေမော်ရီညိုအနေနဲ့ကတော့ community time ဒီပြိုင်ပွဲမှာစုဖလားကိုစုခုပေးနိုင်ခဲ့တာဖြစ်ပေမဲ့လေ premier league ပြိုင်ပွဲမှာဆိုလို့ရှိရင်လေတာထွက်လာဖို့အတွက်ကတော့သူတို့လိုအပ်နေသေးပါမော်ရီညိုအနေနဲ့ဒီ premier league ပြိုင်ပွဲရဲ့ရာသီသစ်မှာဆိုလို့ရှိရင် guardiola ရဲ့ conti arsene wenger ပြီးတော့ jurgen klopp ranieri စားရှိတဲ့ဒီနှပြတွေနဲ့ရင်ဆိုင်ရမှာဖြစ်တဲ့အတွက်ကြောင့်သူတို့ဒါ champion ဆုကိုပြန်လဲစိန်ခေါ်နိုင်ဖို့အတွက်ကတော့ခက်ခဲတဲ့ပြိုင်ပတ်တွေနဲ့ရင်ဆိုင်ရအောင်မှာလေဖြစ်ပါတယ် manchester united တင်းကတော့2016-2019ဘောလုံးရာသီတည်းရဲ့အဖွင့်ပွဲစဉ်ဖြစ်ဆိုလို့ရှိရင်တော့ဘုံမောက်စစ်တီအသင်းနဲ့အဝေးခွေးမှာတွားရောက်ရှင်ပြိုင်စားမှာဖြစ်တဲ့အတွက်ဒီပွဲကလည်းမော်ရီညိုအတွက်မဖြစ်မနေနိုင်ပွဲရဖို့အတွက်တထွက်လာဖို့ကလည်းအရေးကြီးလာတာပဲဖြစ်ပါတယ်။ဒါကတော့ပြည်သူများကျင်းဆက်ပေးခဲ့တာဆိုလို့ရှိရင်တော့ Manchester United အသင်းနဲ့တထွက်လာခဲ့တဲ့မော်ရီညိုဆွဲသတင်းကြောင့်ကိုကျင်းဆက်ပေးခဲ့ရပါ